ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမၼဒ်တောက်တာရှင်စီကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစိတ်တစောင်းအပိုင်း 44 တရားတော်ကိုနားကြားတော်မှာဖြစ်ပါလေရှင် ဘဝဖြောင်းချောင်းတစိတ်တစောင်းဘဝဖြောင်းချောင်းတစိတ်တစောင်းနဲ့ပြောတာကဲ့ဘဝဖြောင်းချောင်းဆိုတာကိုယ်ဘဝဖြောင်းလာတဲ့အကြောင်းလေးတွေကိုပြောတာပါပဲဒါလို့ကိုယ်အတွက်ကိုပြောရင်းနဲ့ပဲဘဝကိုဖြောင်းရင်းနဲ့သူတွေရှိကြမှာပဲအဲ့ဒီဘဝကိုဖြောင်းရင်းနဲ့သူတွေဟာဒီအကြောင်းလေးတွေကြာကြာပြီးသူတို့တွေနဲ့ပတ်သက်ပြီးဘလို့ဖြောင်းအောင်လုပ်မလဲဆိုတာဘုဟုတ္တတာတိုးသွားတာ အဲ့ဒီဘုဟုတ္တဘောမူတည်ပြီးတော့သူတို့လက်တွေ့အသုံးချလာရင်ဖြောင်းဖြောင်းသွားနိုင်တာအမှန်ကတော့ဘဝဖြောင်းချောင်းဆိုတော့ဘဝဤတစ်ခုလုံးကိုဖြောင်းအောင်ဖြောင်းအောင်ကိုလုပ်မယ်လို့ဒီလိုစိတ်ကူးမရှိခဲ့ပါဘူးခုမှသာဒီအကြောင်းအရာလေးတွေကိုဒါဘဝဖြောင်းချောင်းလေးတွေဘဝဖြောင်းချောင်းလေးတွေလို့ပြောမိတာဘုံငယ်တုန်းကလုတ်ခဲ့ကြုံခဲ့တာလေးတွေကိုမှတ်မှတ်ရရလေးတွေနဲ့မှတ်မိထားတယ် ဘာလို့မှတ်မိထားတာလဲဆိုတော့ဘယ်အလုပ်လုပ်လို့စိတ်ပါလက်ပါလုပ်တယ်အဲအဲ့ဒါကြောင့်မို့လဲမှတ်မိတာပါဒီခေတ်ဒီခါကလူငယ်တွေနဲ့ဘုံဘုံတို့ခေတ်ခါကလူငယ်တွေနဲ့မတူဘူးလို့ဘယ်တော့မှဘုံဘုံမပြောချင်ဘာဖြစ်လို့လို့ဆိုလူငယ်ဟာလူငယ်ပဲခေတ်တွေဘယ်လောက်ပြောင်းသွားသွားလူငယ်ဟာလူငယ်ပဲလူရွယ်ဟာလူရွယ်ပဲလူလက်ဟာလူလက်ပဲလူကြီးဟာလူကြီးပဲ ခေတ်တွေဘယ်လောက်ပြောင်းသွားသွားသူခေတ်သူခါနဲ့သူတော်တဲ့လူငယ်တွေရှိတာတော်တဲ့လူရွယ်တွေရှိတာပဲတော်တဲ့လူကြီးတွေရှိတာဖုံဖုံတို့ဒီခေတ်ဒီခါဟိုခေတ်ဒီဟိုခါလို့အဲ့လိုလွှဲပြီးတော့မပြောတတ်ဘူးမပြောချင်လူငယ်တွေကြီးပွားခြင်းလိုက်တာကြီးပွားစေခြင်းလိုက်တာတိုးတက်စေခြင်းလိုက်တာလို့လူကြီးတွေတိုင်းမှာစိတ်ဆန္ဒရှိကြမှာသာသမီတွေကြီးပွားတိုးတက်စေခြင်းလိုက်တာလို့မိဘတွေမှာစိတ်ဆန္ဒရှိ
ဖုံမုံတို့အနေနဲ့ကတော့လူငယ်တွေနဲ့တရင်တနည်းနေတာများတယ်ဒီလူငယ်တွေတိုးတက်အောင်ဘလို့လုတ်ပေးရမလဲလို့အဲ့လိုစိတ်ကြီးနဲ့ထားပြီးပြောတာမျိုးမဟုတ်ဘူးဒါပေမဲ့ကိုကျုံငယ်ကကိုတွေးကြရတယ်ကိုဘဝတွေကိုကိုပြန်ကြည့်ပြီးတော့ကိုဘဝဝန်းကျင်ကမိတ်ဆွေငယ်ချင်းတွေကိုပြန်ကြည့်ပြီးတော့ငယ်တုန်းကသူဘလို့နေခဲ့လို့ဘလို့တိုးတက်တာသူဘလို့နေခဲ့လို့သူဘလို့မတိုးတက်တာလို့အဲ့လိုတ
ဖုံမုံအနေနဲ့ပြောရင်တော့ဖုံမုံအခုလို့ဟာជីဝါတဲ့တိုးတက်တယ်ဆိုတာအများလက်ခံရတယ်ဆိုရင်ဖုံမုံဘာလို့တလို့ជីဝါတိုးတက်တာလဲတခုံးမဲ့အဖြစ်ရှိတယ်အလုတ်လုတ်လို့ဟာဘယ်မှာအလုတ်လုတ်တာလဲဒီ14နှစ်15နှစ်16နှစ်20နှစ်အဓိကတော့16နှစ်ဆယ်အရွယ်တွေပေါ့ဒီအရွယ်တုန်းကရောဖုံမုံတို့ခက်ကဖုံမုံကရော ဒီခေတ်ဒီအရွယ်လူငယ်တွေလိုဖုံမုံအဲ့လိုစိတ်မျိုးတွေမဖြစ်ခဲ့ဘူးလားဆိုတော့ဖြစ်ခဲ့တာပေါ့အဓိကဘာစိတ်ဖြစ်တာတုံးဆိုရင်ဒီ16နှစ်အစိတ်ဆိုတဲ့အရွယ်တွေကအိမ်မှာဘယ်လိုမှနေမပြောအိမ်မှာမနေခြင်းဖုံမုံတို့တုန်းကတော့16နှစ်လောက်ကစပြီးမနေခြင်းတာပေါ့တန်တန်းလျော်စွာအနည်း20 30လောက်ကွာလာရင် အခုဆိုရင်14နှစ်လောက်ကလေးကအိမ်မကတ်ချင်တာပေါ့14နှစ်လောက်ကလေးကအိမ်မကတ်ချင်ဖုံမုံတို့ခေတ်တုန်းကစကလုံးနဲ့ပြောရင်လေးနေတာလေးတယ်စချောင်းနဲ့အစိတ်စိတ်လေးတာဒီအသက်အရွယ်တွေကစိတ်လေးကိုလေးတယ်အဖိုးတွေအဖွားတွေလည်းဒီအရွယ်ကစိတ်လေးခဲ့တာပဲအဖေတွေအမေတွေလည်းပဲဒီအရွယ်ကစိတ်လေးခဲ့တာဒါတွေသမီးတွေအရွယ်မှာလည်းစိတ်လေးမှာစိတ်လေးတယ်ဆိုတော့အိမ်မကတ်တာပြော ဖုံမုံတို့ကြတော့အိမ်မကပ်ဘူးခုနှစ်ရက်နေတစ်ရက်လောက်ပဲအိမ်ပြန်အိတ်တယ်ဆယ်ရက်နေနှစ်ရက်လောက်ပဲအိမ်ပြန်အိတ်တယ်ဖုံမုံတို့လည်းအိမ်မကပ်ဘူးအိမ်ကိုကတ်ချင်စိတ်မရှိဘူးလို့ပဲပြောလေဝန်ခံယုံတယ်ဒါပေမဲ့ဖုံမုံကအိမ်မကပ်ပေမဲ့မလီဘူးအိမ်မကပ်ပေမဲ့မလီဖုံမုံသွားသမျှအလုတ်ကိစ္စအတွက်စီးပွားရေးအတွက်
Amipi Lujubu, a drag Niku Monomadi, a drag, a go ba yin ya yi drag daughter. Say, leave you daughter, mew machine. A low low poor daughter, the back of the yellow bed in the eight. A low low dead car down on my yard, low low water, they see the knee are the knee, low low water, see the yard are the. A later yard the jiggle, yaw doing, yaw dead aima. Yaw dead in a galley with Benadale. Go set down on me, gather. Set down on, go down on. Lan la the young galley. ไอ้งาชีตะเมียนกะลีดิสาอู้อยู่แกสาตินไปดาพ่อมงอ่ะไอ้น้อมะกัดผู้ดาแม้ลีร่อแล้วมะลีเนเนลีคွဲจาပြီးတော့ไอ้มะกัดดาเนี่ยลีดาเนี่ยကိုเนเนตีခဲ့လီดาဟာဘဝကိုပြည့်စည်ချောင်းပဲไอ้มะกัดดาဟာပြည့်စည်ချောင်းရယ်လို့ပြောမရအဲဒါဖုံမုံဘဝရဲ့အခြေခံလေးကိုပြောပြတာဘာလို့မလီတဲ့ဘူးလို့ပြောတာလဲဆိုအလုံးလုံး ဖုံမကြီးကတို့တက်တာနဲ့ပတ်သက်ပြီးတော့ဘာလို့ကြီးကတို့တက်တာလဲလို့မေးအလုံးလုံးလို့ပဲအလုံးလုံးတာနဲ့ပတ်သက်ရင်ဟာအလုံးလုံးယုံနေကြီးပွားရောလားအသိဉာဏ်မရှိရင်ဘယ်လိုလုပ်မလို့ပညာမတတ်ရင်ဘယ်လိုလုပ်မလို့အလုံးတာတကယ်လုံဆန်းပါအလုံးမရှိတဲ့သူတွေဟာလူဖြင့်လူအလူနာလူထိုင်းလူရိုင်းလူပလချလူအတုံးမကြစံကုန်မြေလေးတွေဖြစ်ကုန်အလုံးတာလုံဆန်းမှာပညာရေးဆိုတာဟိုအန့်စရာကောင်းပါလေ အလုံးလုံးရင်တိလာပါလိမ့်မယ်။အဲဖုံမုံအလုံးလုံးတာနဲ့ပတ်သက်ပြီးပြောရင်အလုံးကတော့အမျိုးစုံအောင်လုပ်ဖူးပါတယ်။ကိုမိပါကိုလုပ်ကြွေးတာပဲ။ကိုညီကိုမောင်နှမတွေကိုရှာကြွေးတာ။ဖုံမုံတို့အိမ်ကစကိုင်းတောင်ယူမြစ်ကမ်းတာ။စကိုင်းတောင်ယူမှာဘုံကြီးကြောင့်နေတူလားချင်းကြောင့်နေအစာဦးတွေဆောက်ကြ။ပြီးလက်မြေရောင်ရဝယ်ကြတဲ့အလုံးလုံး။အဲ့ဒီခေတ်အခါကပြီးလက်မြေခိုးရောင်တာကိုဝယ်
Bilamia say young nigga. Bilamia motori, Bilamia demori, be my yat lesser. Pomunoa, Zagai, Yauri, no pecker. Through edit lady demori, motori, Saitanga, Swiji, Sika. Everyone Saijari. Yasu and Pomunu, Nelu called it, Zagain called Nepot Dan Bambo. Net them and Edio Dwajari. Kunai said, I'm a Dwajara. Hope that what Tim Biro Yasan and I eat the Chama Bianya Tada Migana ni Biro. A moti tada, a otta de poyara. Monk looks at her. Mammy did a Pomunu Satan on the Savia. Savia or Peters, my widow. Bilam ye ate a long time, the Maya. The Matamaturo Jaja Tan. Not the Nava Mayokin, the Tandi, the Indian of one ego, Bilam ye Tani. The Jaya. A Tamaya Dunga. Lay it, eh? The chair. A dear time, we say ya. Then ya long time, I do a jibo. Not did the carly lingas in a cold dunga or loo. They had a hooker. Niguri Tanyara. And only Jado Amea Yone, Ba Yone, Bilami Yone. Go in and go Bilami Yone, go a tiny tiny way away. Bilami Danya long time. Palau Yama. The cuddly Bilami Mamia Lucy, say hello, Tama. Naja Quaya. Ain't say Tama, Naja ya. Home manager of Bilami La Wavy. The ego. Sakuja Nasay Nawera. Say younger. Sagoja never wet hunger, be lying at her. Who are dear Ness? That is young and Naja Bianti. Eddie Gria Pumu sends out it all. Maru cannot go yin beetle. Tanya long a yibia can be turned into jado. Tanya long time, Naja to say yard. Be let me young do jado. A maze would have beyond it, a bass would have beyond it, a jeez would have beyond. A piece of a yaw. Tis the young lady do not go to any do so that would want me an hour. See young lady do jado. The ace will enlarge ya. Not ace will just say. 8 years will win aya. Ha! Say, Demali, Edima. A di diali port, what a little bit, GGJ, pure marble. Toby. Be let me eat her up, dear man. Bilami Abe Yonome, a little sleep. Tell me, Yombo, a little dredgy, put in the end, Ludie.
Young boy, you do that, check that low. Young do see that, you're that so that, where do see that, you're that so that. Where do they got Manet Law, where daddy, Zibio Taja? Young men do this, you're Manet Dwari, Nigan Dwari, Dwa Zibio Taja. Nyaja Madaga, they jarred at Lobby. Here would meet you, Piabi, they are. Padua be to a meeting, so, oh, Tane do a Pabin Yamama Dalaya. Pasa Mamma Dalaya. Pay young Mamma Nilaya. See only to Jan Elum Holdo. Young that they wait that they bound that they then that they that dread that they check that they wait any day you throw the day. And I need to harm you. Lana Chichi Tanaja of Mimalai, Wago Dwa. Can I have on your body? Let me say, Lujan is a Nadan Dwa Hogas away child. Lala Ambia Yau Vido. Young tenant. Mammy, the night of though me be a shay young abbey. Paroso a truly pity. Oh, shown to her like that, Pichi. Pinya Madalo shown. Namely, look shown. Gulung uncle, Majuanjin was shown. Eddie Jettles, they got here to have ya. Doba be gua. Gua good, that map a combo can be tana gamma. Easy, a yardy. Say, go in the jack way, ain't a set time being, Naja, a lazy time being, does it? Young, where they look a compute, look by la. Show not in see the halo, do I do it? Logama means it, Jimmy. The churiga, young you way, Jiwa Mugu. Say, be a bit of goha go where gong tans are made so that say, Muri, Muita Jare. The churiga is the media. Pomono de Muigarabe, Muimitarabe. But if you look at the show, you can see the show. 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 Di sei phit da ko a pit lo ma mien than ne the le ma ba yang ne the le ma win yang jin sei le ma shi than jin sei le ma paw alaga le ni da myo ma phit yin dollar phom phom le ni de sei ma phit khe lo ko a ri a dui chong ya a me ya pyo da bo ngan da ye ba lo ti cha ma chi khe da le su ra mo a me so yin bi la mi jwan jin a ri ka ri ya phom phom ba lo le ko dai twa de Pila miri wear, teacher sunny. Pila miri, delusia wear, delunamine, pila miri, among lady tobro, yelin a pure. Namuzil of Jessila, a wine lady looked at. Navia said, I love looked at. Holusia wear, Holusia, pila mi ega namuna with you. You be the aim, my son did among where they would check it. Young do they see a don't leave me, don't leave you, young, don't leave you, namin. She saying, Tana. တနအိနနအိ၃နာရီပြင်ဘလောက်၆တယ်လေချိုးကြည့်စနေနာရီလောက်ကြာရင်ဘလောက်၆တယ်လေ၃ရက်ကြာရင်ဘလောက်၆ဘေဟာကဘီလက်မြေအစ်စ်လေနောက်ဆုံးဖုံမုံကဘလို့ဖြစ်လာတော့ဆိုအမေလိုက်ဆရာမလို့လူကြီးတွေလိုက်ဆရာမလို့ဒီ၁၆နှစ်၁၇နှစ်၁၈နှစ်နဲ့အဲ့ဘီလက်မြေအယောင်းဝယ်လောက်ဖုံမုံသွားဝယ်လာတာတခါညာခံရဘူးကြရနောက်ဘယ်တော့မှအတုဆိုတာမရှိဘူး ไอ้ดิအတွက်ဘီလက်မြေကိုကိုကစမ်းတက်လာတယ်လောက်ကြည့်တယ်နောက်ဆုံးဘီလက်မြေအိတ်ကိုဟိုလူကိုယုံသွားတာထက်ဒီလူစီကတော့စစ်တယ်ဒီလူစီကစစ်တယ်လို့လူကိုယုံကြည်တတ်လာတာထက်လူကိုယုံကြည်လာတာထက်အဲ့ဒီဘီလက်မြေတွေဟောလို့လက်ညိုးလေးနဲ့ဘီလက်မြေအိတ်တောင်းမှအပေါက်လေးပါခောက်ထားတဲ့စက်ကူအဲ့ဒါလေးကိုလက်ညိုးလေးလက်ခနဲ့လေးဒါမှမဟုတ်လက်ကလေး၃ညောင်းလောက်ကလေးထိုးကြည့်လိုက်ထိုးကြည့်လိ
Not so nosy wood alone yole did, and alone yole did. Asa thou sighing, shabo ma, yada did the low tackle. Did the chaja did it, did billamie eat it at. Did no me the yota, I had nuited that booted that. Not so blouty did a hurry. Shuji and Naga no on yotada. Hope a bonomy tear no. Yotada, look out it did.
ပညာဆိုတာဘာလဲအလုတ်လုတ်တဲ့သူကသာကိုယ့်အလုတ်ကိုစိတ်ပါလက်ပါလုတ်သွားရင်ပညာတွေတက်လာဘုဟုတ်ထဲမှာရေးတင်တာမျိုးမဟုတ်တဲ့ပညာတွေပါတက်လာကိုယ့်အတွက်ကြီးပွားရာကြီးပွားကြောင်းပညာတွေပါတက်လာဒါဖုံဖုံရဲ့အတွေ့အကြုံပါတစ်ပြောချင်တာကဖုံဖုံအိမ်မကပ်ဘူးဒါမှမလေးဘူးအလုတ်လုတ်လို့မလေး အလုတ်လုတ်တဲ့အတွက်ကြောင့်မို့ဒီဘီလက်မြေဘယ်လိုလှုပ်လာလဲဖုံဖုံအင်ဂျင်နီယာဖြစ်လာတဲ့ဘီလက်မြေဘယ်လိုထုတ်တယ်လဲသင်ရအခုဒီအွယ်ရောက်မှကိုဘီလက်မြေစိတ်ယုံတစ်ခုကိုတွားပရိယုတ်ရင်းဘီလက်မြေလှုပ်တဲ့ဆက်အကြောင်းနေဘီလက်မြေလှုပ်တဲ့အကြောင်းနေဖုံဖုံတို့ကြည်တိုင်းမှာသင်ရတယ်အဲ့ဒီစိတ်ယုံရောက်လို့ပေါင်အိုးကြီးကိုပရိယုတ်ပေးတယ်ကိုတော်ပါတယ်ပေါင်အိုးကြီးကအရေ
ဘုရားစတာလေးဆိုအဲ့ဒီစိတ်ယုံမှလည်းအကျဉာဏ်ပေးခဲ့နိုင်တယ်အဲ့ဒါလို့အကျဉာဏ်ပေးနိုင်တဲ့အဆင်ဟာဘုရားစတာလေးဆိုပြီးအဲ့ဒီဘီလတ်မျိုးကိုအဲ့လိုလက်ညှိုးလေးတွေနဲ့ထိုးကြည့်ပြီးတော့ဘီလတ်မျိုးရဲ့အရာတာကိုသိခဲ့လို့အဲ့လိုသိဖို့ကလည်းအလုတ်ကိုစိတ်ဝင်တစားလုတ်ခဲ့လို့အလုတ်လုတ်တာကစလို့အဲ့ဒီအလုတ်လုတ်တာကလည်းမလီတာကစ ဟိုးရှိရှိဘိုးဘေးဘီဘီနှောင်းကလည်းလူငယ်လူရွယ်တွေအိမ်မကပ်ဖင်းနဲ့အလုတ်ကြိုးစားတဲ့သူကကြီးပွားလာကြဖုံမုတ်အခုကြီးပွားတိုးတက်လာတဲ့ဆိုရင်ဘာလုပ်လဲလို့မင်းအလုတ်လုပ်လို့ဘာသွားတွေးရလဲဆိုတော့အလုတ်လုတ်ရင်လုတ်ရင်နဲ့ပညာသင်ရင်စိတ်ပေါက်လာတယ်ပညာသင်ရင်သင်ရင်နဲ့အလုတ်လုတ်ချင်စိတ်ပေါက်တယ်ဆိုတာဒါအရှာ ဖုံးဖုံးဘဝမှာအလုတ်လုတ်ရင်းနဲ့ပညာသင်လာတာပညာသင်ရင်းနဲ့အဲ့ဒီပညာကိုထပ်အသုံးချပြီးအလုတ်လုတ်လာတာဒါနဲ့မို့အင်ဂျင်နီယာဖြစ်ခဲ့တယ်ဒါအင်ဂျင်နီယာမို့လို့ကောင်းလာပြီမဟုတ်ဆရာမို့ဆိုလဲဆရာမို့အခုခေတ်ဆိုရေချောင်းဆိုလဲရေချောင်းကွန်ပျူတာဆိုလဲကွန်ပျူတာအလုတ်အရေးကြီးပါတယ်အလုတ်လုတ်ရင်းနဲ့ပညာသင်ရင်စိတ်ပေါ်တဲ့သူဟာအဖေအမေကအော်ဆရာမလို့ ငါသားညာကြီးတကောင်မသွားနဲ့ငါသမီးအိမ်မလေနဲ့လို့ပြောစရာကိုမလိုတော့ဖဲ့သားတွေသမီးတွေမလေကြပါနဲ့လို့ပြောစရာမလိုတော့အလုံးမရှိလို့လေနေတဲ့သူကိုဘယ်တော့မှပြောလို့လဲရမှာမဟုတ်ပြောတဲ့သူကမုန်းယုံပဲရှိအလုံးလုံးဖို့ပဲအရေးကြီးတယ်ဖုံဖုံဘဝကြီးဘဝတိုးတက်လာရတဲ့အကြောင်းတွေထဲမှာအဓိကအချက်တွေများစွာတွေကတစ်ချက်ကတော့အလုံးလို့လို့ အလုတ်တာလုတ်ကြည့်အလုံးနဲ့ဆက်ပြီးပညာတွေသင်ကျင်လာတယ်ပညာတွေတက်ချင်လာတယ်အလုတ်ကိုဂယုစိုက်တက်လာတယ်ကိုဘဝကြီးကိုဂယုစိုက်တက်လာတယ်ကိုသွားနေတဲ့လမ်းဖြောင်းမဖြောင်းကိုသိလာတယ်ဖုံမုံရဲ့ဘဝကြီးဖြောင်းလာတာအလုတ်လုတ်လို့ပဲဒီရွယ်ရောက်ရင်အိမ်မကတ်တာထုံးစံဒါတွေဒီရွယ်ရောက်ရင်မကတ်ဘူးသမီးတွေဒီရွယ်ရောက်ရင်မကတ်ဘူးသမီးတွေဆိုရင်ရှေးခေတ်ကအိမ်နီးနာချင်း
เลยจะตั้วจ่าတော့တာဘဟုတုတ္တရှာတွားပါအတိညာရအောင်တွားပါအလုတ်လုတ်ညင်နေတွားပါအိမ်မကတ်တာကိုအပြစ်လို့မမြင်ပါဘူးအလုတ်တာလုတ်ကြစမ်းပါအလုတ်လုတ်ပြီးတော့အိမ်မကတ်တဲ့သူဟာကိုယ့်ကိုယ်ကိုစောင့်ထိုင်းပြီးသားဖြစ်တယ်အလုတ်မလုတ်ဖဲနဲ့အိမ်လေလေလွင်းတဲ့သူကြတော့ကိုယ့်ဟာကိုမစောင့်ထိုင်းနိုင်ဘူးဆိုတာဘလို့မှမဖြစ်နိုင်အဲ့ဒါကြောင့်မို့ပဲပြည့်စည်သွားကြတာဖုံမုံတော်လေး
အများအတွက်အကျိုးရှိမယ်လို့ထင်ပြီးကြီးနူးတာကနဲပါတယ်ကို့အတွက်ဒီလိုလေးလောက်ခဲ့လို့ကို့အတွက်ဒီလိုလေးလောက်ခဲ့လို့ကို့ဘဝလေးဖြောင်းခဲ့လို့ပါလားလို့သိပြီးတော့မှအဲ့ဒီအတိလေးအတိုင်းငါနေလာခဲ့တာဒီလိုတစ်ဆင့်တစ်ဆင့်တိုးတက်လာပါလားလို့အဲ့ဒါလေးကိုပဲကြီးနူးမိတာဒါကြောင့်မို့ဘဝဖြောင်းချောင်းတစ်စီတစ်စောင်းကိုနားထောင်ရတဲ့သူပဲဖြစ်ဖြစ်ဖားရတဲ့သူပဲဖြစ်ဖြစ်မိမိအတ
ဖြောင်းတန်းအောင်မြင်တိုးတက်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း